တစ်ကတော့ကဘာရွှေစည်းတက်လာတယ်ပေါ့နှစ်ကပြည်ပင်ဘဟုပါရဲ့ဒေါ်လာစည်းကလည်းတက်လာတယ်သုံးကတော့ကျွန်တော်တို့ဒီဗမာငွေအပ်ထားတဲ့ပုံကူတွေကဗန်ဒီရဲ့ကောလာဟာလာကိုကြောက်ပြီးတော့ဒီရွှေငွေကိုထုတ်ပြီးတော့ရွှေဝယ်တဲ့အပိုင်းတွေပါတယ်အရင်တုန်းကလည်းကျွန်တော်တို့ဒီဗန်နေနဲ့ပတ်သက်လို့ပြဿနာတွေကြုံခဲ့ဘူးတဲ့လူတွေအများကြီးရှိတယ်ပေါ့။နောက်တချို့ကြတော့လည်းစီးပွားရေးပြတ်တဲ့နေရပေါ့။ဗန်မာကတစ်တသမနှစ်ရာခိုင်နှုန်းအတိုးရတယ်။ကျွန်တော်တို့ရွှေရဲ့အခုလက်ရှိလာစဉ်တက်နေတဲ့နှုန်းနာက6တသမ5ရာခိုင်နှုန်းလောက်ရှိတဲ့အခါကျတော့ဒီအတိုးများတဲ့ဘက်ကိုဝယ်ယူစုဆောင်တဲ့သဘောပဲဖြစ်ပါတယ်။ဒီနေမှုတော့ရုပ်ရည်ရတော့မရှိပါဘူးရွှေရကျွန်တော်တို့စားဖို့မဟုတ်တဲ့အတွက်စုတာပဲရှိတာပဲစီးပွားရေးသမားတွေစုတဲ့အတွက်ဒါဟိုပြဿနာကြီးကြီးမားမားတော့မရှိပါဘူးအလူရည်ဝယ်တာဈေးတက်သွားတာဒါပဲဖြစ်မှာပဲကျွန်တော်တို့အတင်းမှာတော့နေ့စဉ်ရောင်းပေးတာပိတ်တာချိန်50လောက်ရှိတယ်ပေါ့ပိတ်တာချိန်50လောက်တော့ပုံမှန်စုနေပြီလို့ကျွန်တော်မှန်းလို့ရတယ်အဲ့ဒါကတော့ကျွန်တော်တို့ဆိုင်နေရနေပြီးတော့ဟိုတချို့ကြတော့လေလက်ရာကိုတင်ပြီးတော့ရောင်းလာရှိပါတယ်။ဥပမာ तू ကဟောင်ကောင်နေပြီးတော့လက်ရာအစ်တစ်ခုကို तू ကဟို 3D နဲ့ထုထားတဲ့လက်ရာကြီးဒီမှာရောင်းတယ်။ရောင်းတဲ့ရောင်းအဲ့ဒါကြီးကတော့အလေးချိန်နေတော့မဟုတ်ဘူး။အဲလက်စွပ်တစ်ခုကိုဘယ်လောက်ဆွဲကြိုးတစ်ခုကိုဘယ်လောက်အဲ့လိုအပြတ်ရောင်းတာတွေရှိတယ်။နောက်တော့ဒီမှာမြို့ထဲနဲ့ဒီစင်ကြေဘုံတော့မတူပါဘူး။မြို့ထဲမှာကျွန်တော်တို့16ပဲရေရောင်းတယ်ဈေးနည်းနည်းမြင့်တယ်။ကျွန်တော်စင်ကြေဘုံနေကြတော့15ပဲရောင်းတယ်ဈေးနည်းနည်းနေ။နောက်အရောရဲလက်ခပေါ့။တချို့ ਆ ရလည်းအရောရဲနည်းနည်းတင်ထားတယ်ဈေးကိုလျှော့ထားတယ်။တချို့ကြောင့်လည်းဒီအရောရဲကိုလျှော့ထားတယ်ဈေးကိုကျွန်တော်ပုံမှန်ရောင်းတယ်။တစ်ဆိုင်နဲ့တစ်ဆိုင်နည်းနည်းစီနည်းနည်းစီတော့ကွာပါလေ။ဖြေရကျွန်တော်အသွင်းအထုပ်မှန်နေလို့ရှိရင်ကျွန်တော်တို့ဒီကိစ္စမရှိပါဘူး။ကျွန်တော်ဥပမာဆိုတော့ကျွန်တော်တရုတ်ပြည်ကနေဈေးတွင်းတယ်။ဒါนี่จริงแล้วลาနေတာပဲအရင်လာကောင်းတော့อ่ะဗောเนาะအခုဒါကျွန်တော်လမ်းပြတ်နေလို့ဒီမူဆယ်လမ်းကျွန်တော်ပြတ်နေရဲ့အတွက်ဒီ free away မရှိတာဗောအဲ့ဒါကိုကျွန်တော်တရားဝင်ဒီဟိုဘက်နဲ့ဒီဘက်ကိုအခွန်အောက်ယူမယ်လုပ်ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ထဲကိုရွှေလဲအများကြီးတရားဝင်လုပ်ငန်းတွေဖြစ်လာမယ်ကျွန်တော်တို့ဘက်ကပြန်ရောင်းရယ်တရားဝင်လုပ်ငန်းတွေဖြစ်လာမယ်အဲ့ဒီဘက်အိန္ဒိယကိုသွားတဲ့ဟာဟုတ်လဲကျွန်တော်တို့ဘက်ကနေပြီးတော့တရားဝင်ဖွင့်ပေးလိုက်တာတော့ဟိုဘက်ကနေ့စဉ်လဲတရားဝင်ဒီဘက်ကိုဝယ်လာတော့အဲ့ဒါမျိုးလုပ်ခံရတော့ကျွန်တော်တို့ရွှေစည်းလက်ပတ်မှုကကောင်းသွားမယ်ချေတူရှိပါတယ်။တို့ရောကတော့ဒီဘူပေါင်းမြစ်တရက်ခန္ဓာပဲရှိပါတယ်။ကျွန်တော်တို့ကတော့ရွှေပိုးပိုးများများလုပ်ချင်ကြရင်လည်းဘူပေါင်းလည်းတက်နိုင်နေတာ Facebook Info လေးတွေကိုကျွန်တော်တို့ဖွင့်ပြပေးလို့နောက် SK က CKBN Receipt အဲ့ဒါတွေကိုဗန်စနစ်တွေမှာကျင့်သုံးပေးလို့အဲ့ဒါဆိုရင်ကျွန်တော်တို့နိုင်ငံရာသားဒီမှာလာပြီးရင်းနှီးမြှုပ်နှံရတယ်။ရွှေပြန်မြူသွားတော့ဒီမှာအပ်ထားမယ်။ဈေးတက်တဲ့အချိန်မှာဒီပြန်ရောင်းပေးမယ်။အဲ့အရာမျိုးတွေလုံးလုံးတိုင်လို့ရပါတယ်။နောက်တစ်ခါကျွန်တော်တို့ကိုရီးယားနေပြီးတော့အခုဝင်လာပြီ။ကျွန်တော်ဗဒိန်ကြီးဝင်လာပြီ။ဗဒိန်လုပ်ငန်းတွေဝင်လာပြီ။အဲ့ဒါလည်းကျွန်တော်ရွှေတွင်းလာမယ်။ဒီမှာကျွန်တော်အဲ့ရွှေကိုပြန်ပြီးတော့ဗမာအပ်ထားမယ်။ကျွန်တော်တို့လည်းရောင်းမယ်။ကျွန်တော်တို့လည်းရောင်းပေးမယ်။ဒါမျိုးတွေလုပ်နေရင်ကျွန်တော်အများကြီးရှင်နေကောင်းသွားမယ်။ဗမာကျွန်တော်တို့ကရွှေသွားအပ်ထားတယ်ပေါ့။ဗမာစစ်ဆေးပြီးတော့တိမ့်ထားလိုက်တယ်ပေါ့။တိမ့်ထားပြီးတော့လက်ခံရရှိပါတယ်ဆိုတော့စာရွက်တွေပြန်ပြီးတော့ထုတ်ပေးလိုက်တယ်။အဲ့ဒါကျွန်တော်စိတ်ကပြေရစီပေါ့အဲ့ဒါလေးပါပဲအဲ့ဒါနိုင်ငံတကာမှာလည်းလုပ်နေပြီဒီမှာကျွန်တော်တို့ဗန်နေရဘဟုပိုင်းညွှန်ကြားချက်မရှိသေးလို့သူလုပ်မပြေရဘူးလို့အဲ့လိုပြောပါရွှေနဲ့ငွေကတွဲပြီးတော့ဘဟုပိုင်းကတော့လောလောဆယ်ကင်ထားတဲ့လိုပေါ့နော်အဲခွဲရမှာခွဲပြလိုက်ရင်တော့ဒါပြဿနာမရှိတော့ဘူးခွဲ SK ကလုပ်ပြလိုက်လို့ရှိရင်ကုန်တွေတွေကုမ္ပဏီရဲ့လွတ်လွတ်လပ်ရောင်းလို့ဝယ်လို့ရတော့တယ်ပေါ့ရဲ့တော့ကျွန်တော်ဗန်ထဲမှာသွားထည့်ထားမယ်ဘာနေလို့လူတဲ့အချိန်မှာထုတ်ရောင်းပြုမယ်ဆိုဒီရွှေလုံးကြီးလက်ဒီထယ်လာဖို့မလိုဘူးကျွန်တော်ဟိုမှာပဲထားကျွန်တော်ဟိုမှာပဲအကြောင်းဝင်လုပ်လို့ရတယ်